ตติโลกาอัตมวยนีลานะญานติติมโบสันนินตุอิตติดิติมโบอิเปนินตุเลดิตตินินตวาชินตตินินลาชินตตินินจีชินตตินินซาชินตตินินเอชินตตินินทาชินตตินินทายชินนี่นอกญินอาหูโดสกาติตติเพียงผิดเลดิอายายาในตติธาตุดิเปี้ยนกูกวยกานายโยมกะอมัตตัญญาทาตัตตุมาหมอปอกดิหุมัตถิญะอองอติอเมนเตเมนตัตเลดิอมัตตัญญาลွန်ซอมยาโตตุดิอายายาในอชาตุတွင်မမြင်တတ်သောအရာများကိုမြင်တတ်ကြလေသည်အရာရာကိုတတိနှင့်မှတ်သားသူများစီမံ၍ထားသောမျက်လဲနည်းများသည်တတိမထာတတ်သောကြည်သူဤစိတ်၌နာနာဘာဝအတတ်များလာဟုမှတ်ထင်ရတတ်လေသည်ဇာယေသူအားကုန်တေရှိအဖိုးကြီးတယောက်ပြောမှုဒီကတတိကိုအာမနာနှင့်အရာရာမှာတတိရှိဟုပြောမှုလေသည်တတိသည်စက္ခလုံနှင့်သူဤထိုစက္ခလုံကြောင့်ဆက်တစ်ခုလုံးကိုလှုပ်ရှားစေ၏ဆက်တစ်ခုလုံးကိုရွံ့၍နေစေနိုင်လေသည်အရာရာကိုတတိထားသောသူသည်တတိမထားသူထက်ကြီးပွားလန်းတွေကိုမြင်၏ယခုခေတ်ကာလပေါ်ပေါက်သောလောကသနှင့်ဆိုင်ရာလူတို့၏အတုံးအဆောင်ပစ္စည်းများသည်အရာရာကိုတတိနှင့်ကြည့်သူလှုပ်သူတတိကိုအတုံးပြုသူများ၏ယေရှုကြောင့်ဖြစ်လေသည်စကားတလုံးတတိလိရွေးမာသောကြောင့်အကြီးအကျယ်ပျက်စီးနိုင်၏တတိမထားဘဲပစ္စည်းတစ်ခုခုကိုဝယ်မိသည့်အတွက်ပြစီဆုံးပါသူတွေတတိလက်ကဘာကိုလောက်ရမှန်းတရားစွာမသိသဖြင့်လုံမီလောက်ရလောက်တော့ကြောင့်ဒုက္ခများသူတွေလောက၌မရေမတွက်နိုင်အောင်များပြားလေသည်စီးစိန်ကြောင့်တတိလိဤမန္မာနာကြောင့်တတိလိဤကြီးပွားအောင်မြင်ခြင်းကြောင့်တတိလိဤစေဆတ်စွာစဉ်းစားခြင်းမပြုသည့်အတွက်တတိလိတတ်လေသည်အရာရာမှာစေဆတ်ခြင်းသည်တတိပင်ဖြစ်လေသည်အပေမြညံကြီးစေကမူတတိတလုံးကြောင့်ပြတ်နိုင်၏ညံစွမ်းညံစားတာမန်မြတော်သူသည်တတိဤအစွမ်းဖြင့်အချက်ကောင်းတွေ့၍ချမ်းသာနိုင်လေသည်အိမ်ပေါ်မှဆင်းခါနီး၌လေကားမှမော်တော်ကားကိုတတိထားဟုသောစာကိုရေး၍ထားလျှင်ကားပေတင့်မီမဟုတ်ပေနနက်အိယာထားသည့်အခါငါသည်မကောင်းသောသူမခန့်ချင်အောင်ပြောသူလောက်သူစော်ကားသူဝင်ဆွက်သူတို့နှင့်တွေ့ရလိမ့်မည်ဟုသောအချက်ကိုပတိခုနှလုံးလောက်စိတ်ချင်းသည်ထိုလူမျိုးနှင့်တွေ့သည့်အခါငြိမ်သက်သောစိတ်ဤရေမျက်နှာပင်မှာပြိုးပြိုးပြက်လိုင်းကျက်မထငြိမ်သက်ချမ်းသာခြင်းဤဒုက္ခနှင့်ဘေးရန်ကင်းငြိမ်ဖို့နည်းဖြစ်လေသည်အာဖဂန်ပြည်မှာအထေများကိုလာ၍ရောင်းသောအာဖဂန်ကလားများမှာပညာအသက်တစ်ခုခုရှိသည့်၎င်းတို့ထံငွေရှိလျင်ပစ္စည်းအကျွေးဝယ်လျင်အဘယ်ကိုပြေးချောင်ရမမလွတ်အဘယ်မှာပင်နေတည်ဖြစ်စေတွေ့အောင်ရှာနိုင်သည်ဟုပြောကြသည်ကတတိမထာသူတို့ဤစကားဖြစ်လေသည်၎င်းတို့သည်မိမိတို့နှင့်ဆက်တွယ်သူများကိုတတိနှင့်မှိုက်ကြ၏မျက်နှာ၌၎င်းအချာကိုလက်အင်္ကာများ၌၎င်းအမတ်တညာတစ်ခုနှစ်ခုစသည်ဖြင့်လူကိုမမြင်ရဘဲတယောက်ကိုတယောက်ပြောပြယုံများနှင့်မမိနိုင်သောအမတ်တညာတို့ကိုစိတ်၌တပ်ပုံရယူ၍ထားကြလေသည်အိမ်များနေရာများနှင့်ပစ္စည်းများကိုပင်အမတ်ထားကြ၏၎င်းကလားများသည်အိမ်တအိမ်ကိုတက်၍ရောင်းရ၌အမတ်မဲ့တောင်ကြီးမြောက်ကြီးကြီးတက်ကြသည်ကမတားချင်းပြင်ဖြစ်ရာစိတ်မက်ကိုစာကလေးကူလိုက်သောအခါတတိပညာမရှိသူတို့က၎င်းတို့၏မမိပုံကိုမော်ဟုဆွဲမှတ်ကြလေသည်မိသူကမိဝါနှင့်ဘယ်လိုတော်ဆက်သည်တာချင်းပေါ့ပေါ်ပင်နေရောက်နာမိကဘယ်လိုအချင်းစာရိတ်တာကဘယ်ပုံသာသမီပင်နေရောက်၎င်းတို့မိသားတစုထဲမှဘယ်သူကထိုက်တန်စတဲ့ဖြင့်မတ်တာကဆွေမျိုးအရင်အရှာလိုလိုအမျိုးစုတွင်လွန်စွာချစ်ခင်ရင်းနှီးခင်မင်သူလိုမှတ်ထင်အောင်လုပ်ပြီးလိန်စားသူများဖြင့်ချီးကျလေသည်ပေတင်ပညာဖြင့်အရရက်လဲ၍အသက်မွေးတော်ဆရာများလဲမိမိတို့နှင့်တည်သူများ၏ဆွေမျိုးများအကြောင်းကိုဂယုဆိုင်မှတ်သားတိုက်ကြသည်မှာ
ผ่าวเตอี้อะตั่วโตนี้ตะမျိုးแลผิอีโคอမျိုးตะสุลงโกลွန်ซวาชิขินยินีล้วยเนตีหูดอมัดถิ่นชิงโกขันยะอ๋องลุดอนี้แลผิดไหนเลตีมะจามีกะสายเยตูโกไดอีนี้မျိုးพิ้นลาดออากันตุตะยอกโกตีนจุไลยะเลปีบงจีตะบาแลชิอีโทนี้မျိုးเนลั้นเซ่ลาล้วยอยู่ติมา3 4จิ่งชิเลปีป้อป้อนี่ป้อป้อซาป้อป้อตวาป้อป้อลาผิดกระดัษสันนี่ตุมญาติตะดิมะทาตุมญาผิดจาเลติตะสงเตียวเนต่วยจ่มเปียวโสติยะคา၎င်းเปียวโนสกาญาโกตะดิเนนาถองชินเบโลลูหุตะดิเนอแกคัดชินติเปียวดูโกอาเปตินิตุอิเปียวตุมาโพโมกะยุไซชินขันยะตินิตุตะเพ็งจีนะอิตะดิดีอคามญาสวาญัญจีแทปูโมล้วยอโจผิดเสียนายเลติโตผิดต่อจองอเป็ดเต็นပြောโซยาไนละกองลูจีมีบะญาอีซ้อมมาสกาญาไนละกองชิงชอกดอสกาญาไนละกองตะดิถาหูดอสกาดีอัญญาโซอะต้องมิยะดอเล็ดต้องสกาเปลี่ยนผิดเลียตะดิถากะปิสาหูดอสกาเปลี่ยนลีกะเลญาอีน้อมมาไก่ล้วยนีเลติปัญญาชิดอเลตะติผิดแคหูดอสกาโกถอดทะเพ็งตะติดีอเปญมะลောက်อโพตันติโกตีลောက်เปติโลกะจีบวายเยมะล่นสวาคักแคจี้เจดออลอมะหงตะตินิซินซาชินตะตินิจี้ชินตะตินิลุ่ชินอะยาไนลิหินจะดอจองขยีจั่นจาณิตุยละตุยกุนลนเลซินเยทุกข์แท้ตวินเวเล่ยฤณีจายะเลติตะดีโกมะจ้ำมาชินไนลิหินเป็ดปยาสีไนเลติบูตะลงซองโออองมะซินเยหูดอสกาติอภิอเป็ดตะคุคุเนตาตัสไสอิตะดีตะลงโกซองโออองมะซินเยหูดอสกาติมะม้าไนดอสกาผิดเลติอะเข่อะเข่จုံด้วยติยะคาไส้แลปูเปลี่ยนจองจะอาจีดอจองคุ้ยฉีมีหลองสุติสกากลูปยาญาลุชากระเด้งกระบาผิดล้วยนี่ดอตุมาแค่แค่ชิมะลุพุขะเลตีตะดิชีตุมายุตยะด้วยจုံยะดอเบม้าเป็นลุเหมี่ยวชันดาไนอิยุตยะญัญสุติมาอภูตันอิยุตยะญัญก้องดูโกลูหูตะมะชิม้วยอิยุตยะญัญยะพูยันนีกามะแค่เปเบอันเตยด้วยติอคาอเจ้าโกเผ่าอเปียโกเผยล้วยทาเอชันดอเซ่นเนซินซายุทธยะญานတွင်များစွာပေါ်လာနိုင်လေသည်ပင်ကိုကပင်စိတ်ကိုညာလွန်စွာအချိုးအစားမကြလူထုံလူနုံလူအကြီးများတာညာတုံးတာဖြစ်ဖို့ရှိ၏ညာအမြင်အစင်အတန်မမှန်ချီချေကအကြောက်ကိုနေ၍တတိကိုမလစ်စေကယုတ်တရက်ညံပေါ်ရမိတာသည်မိုက်ညာသည်တတိဤသမီးကလေးဖြစ်၏တတိထားမှမမိလေသည်တတိမထားကမမိဖို့မဆိုထားနှင့်ကိုကိုမှမမြင်ဘဲနေလိမ့်မည်မမိဖို့ရန်အတွက်ခြေဥစွာမြင်ရမည်ချားလော့ဟုံးဤစုံထောက်နီးများ၌တတိနှင့်အမတ်အသားကိုအတိကပြုတော်နီးများပြင်ဖြစ်လေသည်မိမိလျှောက်သောလမ်း၌အပေလိုအဆောက်အအုံအပေတရံမြေကြီးကအပေအယောင်အနတ်အသက်ကအပေတို့အပေအိမ်မှာဆိုင်းဘုတ်ကဘာဟုသောအချက်များကိုအမဲမတ်သားချင်းအလေးကိုရရှိကအမတ်မဲ့နေသူများမတိသောအရာတွေကိုများစွာတီးလိုက်မီလူဤမျက်လုံးဒီစက်ခုယူပင်နာတန်ဝါတာဟုသောစကားကိုကြည်၍ကောင်းသောအရာကိုမှကြည်ချင်၏ငါလည်းထို့အတူနာလဲထိုနီခသွင်းလဲထိုတို့တာအကြိုက်ကိုမှမမိတကြလေသည်တော့ဖြစ်လေရာအပေအရာမှမဆူနေတတ်เสียကြိုက်เสียအချက်တွေကိုမတွေးတွေးအောင်ခြာကြံတတ်တူမှာတတိတီအလိုလိုကောင်း၍နေလိမ့်မည်